တောင်ပေါ်မြို့တစ်ခုဖြစ်တဲ့ရှမ်းပြည်နယ်ခြေဖက်ကျိုင်းတုံမြို့ကနေ73မိုင်လောက်တော်ပြီးတဲ့နောက်မှာတော့အလူမျိုးတွေနေထိုင်တဲ့ပန်လေဆိုတဲ့ကျေးရွာလေးကိုရောက်ရှိမှာပါ။အဲ့ဒီကျေးရွာကအင်ချီ30ခန်းမှာလူဦးရေ200ဝန်းကျင်နေထိုင်ကြတာဖြစ်ပြီးတောင်ရလုပ်ငန်းကိုအဓိကလုပ်ကိုင်ကြပါတယ်ဒီပေါ်ဒီတောင်ပေါ်ဒေသမှာနေထိုင်တဲ့အလူမျိုးတွေမှာတခြားတောင်ပေါ်ကျေးရွာတွေနဲ့မတူတဲ့ထူးခြားချက်တခုလေးရှိနေပါတယ်အရာကတော့အလူမျိုးတွေရဲ့ရှည်ရိုးဆန်ဆန်ကိုယ်တိုင်ချုပ်လုပ်ထားတဲ့အနေရောင်ဝတ်စုံနဲ့သူတို့ရဲ့သောအမေးရောင်တွေကြောင့်ပဲဖြစ်ပါတယ်ဝိလန်ခုံဖြားတဲ့ဒေသတွေမှာနေထိုင်လဲရှိကြတဲ့အလူမျိုးတွေဟာရှမ်းပြည်နယ်ရှေ့ဘက်တောင်ပေါ်ကျေးရွာပေါင်း40ကျော်မှာတည်တည်နေထိုင်ကြပြီးလူရေအပြင်9000ကျော်ခန့်ရှိတယ်လို့ဒေသခံတွေကပြောပါတယ်အလူမျိုးတွေဟာအများအပြားနှက်ကိုကြကြသူတွေဖြစ်ပြီးကျေးရွာအတွင်းမှာရွာလူကြီးတဦးနဲ့နတ်ဆရာတယောက်စီရှိတတ်ကြပါတယ်အလို့ဆိုတဲ့သူကတော့တန်လေကျေးရွာရဲ့နတ်ဆရာတဦးဖြစ်ပြီးတာရင်နိုင်ရဲ့ကိစ္စရတွေမှာနတ်ဆရာကရွာလူကြီးထက်ပိုပြီးတော့လုံပန်ခွင့်နဲ့ဆုံးဖြတ်ပန်ခွင့်ကိုရရှိထားတာပါအဘူဟူကပိစာပညာဟူကပိတာသမရန်ဟူကပြယေရအောင်ပိစာပညာလေပြီးယုံတဲ့နီတဲ့အယေရယောအင်းយ៉ាងအောင်ပြီးမတ်တပိစာတုံးပကောက်မွန်းကပိတာသမရန်နတ်ကိုယ်ဝင်မှုကိုယုံကြည်ကြတဲ့အလူမျိုးတွေဟာနတ်တွေကသူတို့ရဲ့စီးပွားရေးတဝက်နေရေးတွေကိုဖြစ်စည်းပေးတယ်လို့ယုံကြည်ထားကြတာပါ။ဆောင်းအဘူဂျုံကိုရန်ကင်းတဲ့ဆောင်းငိုရန်လေးဟွန်းကအဘူရောက်လာဒီမင်းနေပေနော်ပူကိုကြီးကဘူချစ်စာယူနော်တဲ့နော်ယောင်မတာတုတ်ပုံငိုဝင်မှာကြောက်ပုံဝင်ကဟေးယူနော်မန်ဆောင်လာကန်လာမာလည်းညာတဲ့လောက်ကတဲ့ဒုံဆောင်သူတို့ကိုယ်ကိုယုံကြည်ထားတဲ့နတ်ကိုတောင်ရစက်ခင်းကြွားရလာတဲ့အသီးရွက်တွေကိုစုပြီးတော့ပူပေါင်းစားတော့ကြတာရဲ့အရှင်ချင်းမြတ်ဝေပေးတာတွေနဲ့ပူဇော်ကြတာဖြစ်ပြီးနတ်ပူဇော်ပွဲကိုတစ်နှစ်မှာ၃ချိန်ကျင်းပကြတာလေးဖြစ်ပါတယ်လက်ရှိရှင်မှာကြီးရွာသွားတဲ့အနေနဲ့လည်းရုပ်ဘော်ကိုပြောင်းနေဖို့ဆိုတာမဖြစ်နိုင်သလိုအခုမှတိုးတက်မလာတဲ့ကြေးရွာမှာလည်းတောင်ရလုပ်ငန်းတွေအထွက်ကျဆင်းလာတာကြောင့်စားဝတ်နေရေးအတွက်မလုံလုံမုံတွေနေရင်ဆိုင်နေကြရပါတယ်အန်ဘလာကတော့ဘုတ်ကပိတာဝါအန်ဘလာတာဝါကတော့ပေကျိုးဝင်အန်ဘလာကတော့ပေဆောင်ဆောင်ဒုံဘုတ်တာဝါမကျိုးဝါမတားဟိုကြီးအမတနိုးတန်ကဲနုံရိပ်ကြီးယူနော်မာမိုင်ယောင်ယောင်မနနန်ယောဝါဘလတ်တမမမစမမမလကဝါအမယူအောင်မလောင်မန်တန်ကဲနုံရိပ်မတတားလမုံမန်ယောက်စိဂျိုတိဂျိုတပချောလီတဲ့ပန်ငါပန်အလူမျိုးတွေရဲ့ဝတ်စားဆင်ရည်နေထိုင်မှုပုံစံတွေကနိုင်ငံခြားခရီးသွားတွေကိုဆွေးဆောင်ထားတဲ့အဓိကအချက်တစ်ခုလေးဖြစ်နေပါတယ်။ဒါကြောင့်နိုင်ငံခြားခရီးသွားတွေစိတ်ဝင်တစားနဲ့လာရောက်လေပတ်တဲ့နေရာတစ်ခုလေးဖြစ်လို့နေပါတယ်။ဒါပေမဲ့တူတူရဲ့ကြေးရွာကိုတက်ဆိုင်ရာအစိုးရကဖွံ့ဖြိုးတိုးတက်ရေးလုပ်ငန်းစဉ်တွေလှုံ့ဆော်ပေးတာတွေမရှိဘူးလို့လက်ဆရာအလို့ကပြောပါတယ်။တဲတုံဘယုံယောင်ကွမ်းယောင်တဒုံယောင်အဲကျဲလောက်ကိုယူကွမ်းနန်ယောင်တဲ့ဤတဲ့ကွမ်းဝါကွမ်းပွေးဘလောင်တော့ကိုတော့ဆ iam တိုက်တက်တဲ့နီဘဒုံယောင်အဲလောက်ကွမ်းကိုယူမဲလောက်မဲကိုတာယောင်အဲကျူကိုယူဒူတာဒုံကျဲယောင်ကွမ်းလန်ကွင်းရကျူကိုယူကိုတတ်တဲ့ကွမ်းစောက်ကိုကျန်းလေပရာကျော်ဒီကြီးဆုံးဘရိုက်ကိုတာကျဲဘရာမကပူကလန်ယူမကပူကလန်ကလောတဲ့ကွမ်းစောက်ကိုကျန်းလာတဲ့ကိုကြီးကျန်းသွန်းလာယူပွင့်ယူပောင်းညမလာမန်တော့ဒီကြီးဆုံးညတ်တဲ့ယောင်းလောင်ယောင်းပူကတာတုံယောင်းအကျူကွမ်းကိုယူတဲ့ကွမ်းကျန်းလာပရာလဆုံးကွမ်းကျူပွင့်ယူပောင်းမအကျူညီမ
ไม่ยองกวนตุ้มยองก็ตาเลยตุ้มเจ๊จุกวนเดินขึ้นใหญ่กูอยู่บิดแต่หนอกยองมาบัดตุ้มยองเรากูอยู่อันลูมิวเรียฮะนี่สิ่งต่างยันเทมาลุลุนี่จะยาบิเมมุจิตรงเดียเลวยไปสั่งทารามิวเลยมิชีบาบูก็ไปสองมือยังเต้าสกตาอันตามไม่ยืนน้อมาก็ตายอย่าสมเออไม่ผู้หูไม่ยกบ่ายมาจิ้วเปิ้นจิ้วปังกะไม่ว่าดุงอุจูเวนเก่ากะมันยังตามไม่ปนมือมาไปเจ็บปนกูอยู่มืออันนี้อาเป็นลับในเรื่องเป็นเลยสุดเลยที่ต้องบอกชีวาเลยก็ဒီတော့အစ်တွေရဲ့အတီများလာတာနဲ့အတူဒေတာခန်တွေကတော့သူတို့ရဲ့ခြေရွာလေးကိုစေပေခန်တွေလမ်းတွေနဲ့တူတဲရှင်နေကြပါပြီ။ကိုအာပင်းရောင်ကိုကောင်းညာကောင်းရောင်ရင်းငါရောင်ကိုသမရန်ငါရောင်ကိုမုံပုံငါရောင်ကိုอาเจ๊จกสร้างเลยปลาเนี่ยสกเจ๊สกจุเลยปลาที่ยงตะอินยังเอาจังกะจีกะกรงไงร่างเอาจีทำร้านไงร่างที่เจ๊หูแต่นี่ยัง